အားလုံးပဲမင်္ဂလာပါ TK Traveling Blog မှာပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်အခုရောက်ရှိနေတဲ့ဖရားကတော့ရန်ကုန်မြို့တကုံမြို့နယ်ကျွန်တော်တို့မြို့မကျောင်းလမ်းမှာရှိတဲ့သမိုင်းဝင်စူတောင်းပြေအိမ်တော်ရာဖရားဖြစ်ပါတယ်အဲဒီတော့ကျွန်တော်တို့အိမ်တော်ရာဖရားထဲမှာရှိတဲ့ကျွန်တော်တို့ဖရားတွေနောက်ပြီးတော့တခြားထူးဆန်းအံ့ဖွယ်တွေကိုသွားပြီးတော့ဖရားလဲဖွင့်ရင်းနဲ့သွားကြည့်ရအောင်ကျွန်တော်တို့တူဖရားတွေကိုလိုက်ခဲ့လိုက်နော်ဒါကတော့ကျွန်တော်တို့အိမ်တော်ရာဖရားဝင်းထဲမှာရှိတဲ့အိမ်တော်ရာဖရားရဲ့အရှိတ်ဘက်မုတ်တစောင်းရဲ့မျက်စောင်းတို့မှာရှိတဲ့ကျွန်တော်တို့ဗုဒ္ဓရဲ့ခြေတော်ရာပါရဇေဒီလို့လည်းခေါ်တဲ့နေရာလေးပဲဖြစ်ပါတယ်အဲ့တော့အထဲထဲကိုသွားကြည့်ရအောင်နော်ဒါကတော့ကျွန်တော်တို့ဗုဒ္ဓရဲ့ခြေတော်ရာပုံစံတူကိုထုထားတဲ့စကြင်ကြောင့်နဲ့ထုထားတဲ့ဗုဒ္ဓရဲ့ခြေတော်ရာပုံဝင်ဖြစ်ပါတယ်ဒီမှာကအခုလက်ရှိကတော့ဒီမှာ temper glass ကဟိုပါပေါ့နော်ရေငွေ့တွေရိုက်နေလို့ကြောင့်ထဲထဲကိုဘေးတိုက်ကျင့်တော့မမြင်ရဘူး
ကျွန်တော်တို့အပေါ်ကနေကြည့်လို့ရှိရင်မြင်ရတယ်ဒါပါရဇီဒီလို့လည်းခေါ်တယ်ပေါ့နော်ဗုဒ္ဓရဲ့ခြေတော်ရာကိုဒီစကြင်ကြောင့်နဲ့ထုလုပ်ပူဇော်ထားတာပဲဖြစ်ပါတယ်အဲ့ဒီတော့ကျွန်တော်တို့နောက်ထပ်တနေရာကိုသွားကြည့်အောင်နော်ဒါကတော့ကျွန်တော်တို့ပါရဇီဒီရဲ့ဘယ်ဘက်ဘေးနားမှာရှိတယ်ဘော်ရီညောင်ပင်ပဲဖြစ်ပါတယ်ဒီဘော်ရီညောင်ပင်ကတော့ဒီမှာကျွန်တော်တို့ကစုံညောင်ရည်သွန်းတာတွေဒီညောင်ထောက်တာတွေလည်းဒီမှာလာပြီးလုပ်လို့ရပါတယ်အဲ့ဒီတော့ကျွန်တော်တို့နောက်ထပ်တနေရာကိုဆက်သွားအောင်နော်ဒါကတော့တေဇရန်ဒီတစ်စောင်းပဲဖြစ်ပါတယ်ဒီတစ်စောင်းကတော့တောင်ဘက်မို့တစ်စောင်းအာယုံကန်တစ်စောင်းပဲဖြစ်ပါတယ်ဒါကတော့ကျွန်တော်တို့အိမ်တော်ရာဖျားထဲမှာရှိတဲ့ဒီမှာငကယုံကန်နဲ့ငကယုံဖျားကိုဒီမှာလာပြီးဖူးလို့ရတယ်ဒီမှာလည်းအဆောင်လေးလည်းလုပ်ပေးထားတယ်နေပူတာတွေဘာတွေဆိုလို့ရှိရင်ဒီမှာဖူးလို့ရတဲ့နေရာလေးပဲဖြစ်ပါတယ်ပြီးတော့ဒီငကယုံကန်နဲ့ဒီငကယုံဖျားရဲ့ဒီဘက်ဘေးနာလေးမှာဆိုလို့ရှိရင်ကျွန်တော်တို့အိဆာတရဇေဒီဆိုပြီးတော့ဒီမှာဇေဒီလေးတစ်ဆူရှိပါတယ်ဒီမှာလည်းတရားထိုင်တာတွေပရိစိတ်တာတွေလုပ်လို့ရတယ်အခုအချိန်တွေကတော့နည်းနည်းလေးမိုးရွာနေတဲ့အချိန်မို့လို့ပေါ့နော်နည်းနည်းဒါဒီဥတာရတဲ့ညနေဆောင်တွေဆိုလို့ရှိရင်ဒီမှာတရားထိုင်တာတွေပရိစိတ်တာတွေလုပ်လို့ရပါတယ်ကျွန်တော်အထဲထဲကိုသွားကြည့်အောင်နော်ဒီကျွန်တော်တို့အိဆာတရားဇေဒီတော်ရဲ့ဒီဘက်အနောက်ဖက်နားလေးမှာဆိုလို့ရှိရင်တရားတော်မူကြောက်စင်းလူတွေတဆူရှိပါတယ်။ဒါကြောက်စင်းလူရှိတယ်။ပြီးရင်ကျွန်တော်တို့နောက်တစ်နေရာဆက်သွားအောင်နော်။ဒါကတော့အိမ်တော်ရာဖျားထဲမှာရှိတဲ့ရှင်သီဝရိဆောင်ပဲဖြစ်ပါတယ်။ကျွန်တော်တို့ဒီရှင်သီဝရိအဆောင်ရဲ့ဘေးနားမှာရှိတယ်ဒါကတော့ရှင်ဥပဂုဒအကျောင်းဆောင်ပဲဖြစ်ပါတယ်။ဒီမှာလည်းလာရောက်ဖူးမြော်လို့ရပါတယ်။ဒါကတော့အိမ်တော်ရာဖျားဝင်းထဲမှာရှိတယ်ဒါပုပ်ပားမယ်တော်ရဲ့နန်းဆောင်လည်းရှိပါတယ်။ဒီမှာကပကိုးမယ်တော်ကြီးရဲ့နန်းဆောင်လည်းရှိတယ်။ပြီးရင်ပကိုးမယ်တော်ရဲ့နန်းဆောင်ရဲ့ဘေးနားမှာကဥရှင်ကြီးနန်းဆောင်လည်းရှိပါတယ်။ဒီဥရှင်ကြီးနန်းဆောင်ရဲ့ဘေးနားမှာဆိုရင်ပိုးမျိုးရှင်နန်းဆောင်ရှိတယ်။ပြီးလို့ရှိရင်မြင်းဖြူရှင်နန်းဆောင်လည်းရှိတယ်။ဒါကတော့တရုတ်ရိုးရာဒါအန်ကုန်းဘိုးတော်ရုပ်ထုကိုလည်းဒီမှာလာရောက်ပြီးတော့ပူဇော်လို့ရပါတယ်။ပြီးတော့ဒီအန်ကုန်းဘိုးတော်ကြီးရဲ့အဆောင်ရဲ့ဘေးနားမှာဆိုလို့ရှိရင်အဘဘိုးမင်းကောင်ရကန်းစင်အောင်ဆရာတော်အဘဘိုးဘိုးအောင်တို့ကိုလည်းဒီမှာလာရောက်ပြီးတော့ပွဲကတ်တာတွေပါလေလုပ်လို့ရပါတယ်အဲ့ဒီတော့ကျွန်တော်တို့အိမ်တော်ရာဖျားဝင်းထဲမှာရှိတဲ့နောက်ထပ်ကျွန်တော်တို့ကအိမ်တော်ရာဘိုးဘိုးကြီးနန်းဆောင်တို့ကိုတွက်ကြည့်အောင်နော်ဒါကတော့အိမ်တော်ရာဘိုးဘိုးကြီးရဲ့ဗိမာန်ပဲဖြစ်ပါတယ်ဒီအိမ်တော်ရာဘိုးဘိုးကြီးရဲ့ဗိမာန်ရဲ့ဘေးနားမှာဆိုရင်ဘိုးတော်တရားမင်းရဲ့ဗိမာန်လည်းရှိပါတယ်ပြီးရင်ကျွန်တော်တို့ဒီဘက်မှာဆိုလို့ရှိရင်ရုပ်ကစိုးမင်းရဲ့ဒီဗိမာန်လည်းရှိပါတယ်ပြီးတော့ဒီဗိမာန်ဆောင်ရဲ့ကျွန်တော်တို့အရှိတဲ့ထဲမှာဆိုလို့ရှိရင်ကျွန်တော်အရန်ကိုတက်ပယ်တဲ့မြင်ကွင်းတစ်ခုရှိပါတယ်အဲ့ဒီမြင်ကွင်းလေးကိုကျွန်တော်တို့ကြည့်အောင်ဇေဒီတော်ကြီးဟိုဒီအောက်ခြေကနေပြီးတော့ဒီစိန်ဖူးတော်ထီကိုမြင်ရတဲ့မြင်ကွင်းကဒီနေရာချင်းအရန်တက်ပယ်တယ်ဒီနေရာကတော့ဒေဝဗိမာန်ဆောင်ပေါ့နော်ကျွန်တော်ခုနကတော့ရှင်းပြခဲ့တဲ့ဒေဝဗိမာန်ဆောင်ရဲ့အဆောင်ပေါ်ကနေပြီးတော့ဇေဒီတော်လှမ်းဖူးတာအရန်တက်ပဲပြီးတော့ဇေဒီတော်မှာထူးခြားချက်ကထီတော်ရဲ့အောက်နာမှာငကား6ကောင်ကဇေဒီတော်ရဲ့ထီတော်ကိုစောင့်ရှောက်တဲ့ပုံစံမျိုးအောက်မှာထားတယ်ပြီးလို့ရှိရင်ဇေဒီတော်ရဲ့ဒီအောက်ခြေလုံးဘက်တော်မှာဒီဟိုပေါ့ဘလူးတွေဂုံမန်တို့ပေါ့နော်စောင့်ရှောက်တယ်ပေါ့နော်အဆောင်ရှောက်တဲ့ပုံစံမျိုးဒီရုပ်ထုတွေကိုဒီမှာထုလုပ်ပြီးတော့ဒီမှာဇေဒီတော်ကြီးကိုပူဇော်ထားတာပဲဖြစ်ပါတယ်ဒီဇေဒီတော်ကြီးရဲ့ဒီခြံဝင်းကြီးကထူးခြားချက်တစ်ခုကဒီစကြင်ကြောက်တွေခင်းပြီးတော့ဖွေးပြီးတော့လေရှင်းပြီးတော့တကယ်ကိုဘယ်လိုခေါ်မလဲတရားလာအထုတ်တဲ့လူပဲဖြစ်ဖြစ်ဒီမှာလာပြီးဖျားဖူးတဲ့လူပဲဖြစ်ဖြစ်စိတ်ကိုလန်းဆန်းသွားတယ်ဒီမြင်ရတဲ့မြင်ကွင်းတွေကစိတ်ကိုလန်းဆန်းသွားတယ်ပြီးတော့ဒီအိမ်တော်ရာဖျားမှာဆိုလို့ရှိရင်မုတ်က၄မုတ်ရှိတယ်ပေါ့နော်ဒီအရှိဘက်မုတ်အနောက်ဘက်မုတ်တောင်ဘက်မုတ်မှာအာယုံခံတစ်စောင်းကလည်း၄ခုရှိပါတယ်ဒါကတော့အနောက်ဘက်အာယုံခံတစ်စောင်းတစ်စောင်းနာမည်ကဇေယရန်တီတစ်စောင်းပဲဖြစ်ပါတယ်ဒီမှာဆိုလို့ရှိရင်လည်းဒီအာယုံခံတစ်စောင်းကနေပြီးတော့ဒီတရားထိုင်တာတွေပရိစိတ်တာတွေကိုဒီမှာလုပ်လို့ရပါတယ်ဒီအိမ်တော်ရာဖျားရဲ့အနောက်ဘက်မုတ်နဲ့ကျွန်တော်တို့မြောက်ဘက်မုတ်ကြားထဲမှာရှိတဲ့ဂောဘကအဖွဲ့ရုံးပဲဖြစ်ပါတယ်ဒီဂောဘကအဖွဲ့ရုံးရဲ့ဒီဘက်နားမှာဆိုလို့ရှိရင်လည်းဒါအလူခံဌာနလည်းရှိပါတယ်ဖျားဝင်းကတော့အရန်အကျယ်ကြီးတော့မဟုတ်ဘူးဒါပေမဲ့ဒီနေရာလေးဟိုဒီနေရာကိုဟိုမကျယ်ပေမဲ့အားလုံးကရှင်းလင်းနေတဲ့အတွက်ကြောင့်ရောက်လာလို့ရှိရင်ဟိုကြဲကြဲဝန်းဝန်းလို့ရမ်းခံစားရတဲ့ဒီဘုရားရင်မြင်တော်နေရာပဲဖြစ်ပါတယ်ခုကျွန်တော်တို့မြင်နေရတဲ့ဒီတိန်တော်ကြီးကတော့သာသနာ့ယံဒီတိန်တော်ကြီးပဲဖြစ်ပါတယ်ဒီတိန်တော်ကြီးမှာ
ကျွန်တော်တို့ဒီဖရားရဲ့တမိုင်းကြောင်းတွေကိုရှင်းပြဖို့အတွက်ကိုဒီဘောဘကအဖွဲ့ရဲ့ဥက္ကဋ္ဌဖြစ်တဲ့အဘဦးမျိုးမင်းနဲ့ကျွန်တော်တို့အထဲတွေကိုတွတ်တွေ့ရအောင်ကျွန်တော်နဲ့အတူလိုက်ခဲ့လိုက်နော်အဘမင်္ဂလာပါအဘမင်္ဂလာပါခင်ဗျာကျွန်တော် TK Traveling ရပါအဘဟုတ်ကဲ့ပါဒီဖရားရဲ့တမိုင်းကြောင်းလေးလည်းအဘနဲ့မေးခြင်းလို့ပါဟုတ်ကဲ့ပါအဘရဲ့နာမည်လေးနဲ့ဒီမှာတာဝန်ယူထားတာလေးမိတ်ဆက်ပေးပါအောင်ဟုတ်ကဲ့ကျွန်တော်တော့အင်ဒိုယာဇီရောဂောပကဖွဲ့ဥက္ကဋ္ဌဟုတ်ကဲ့ပါမဟာတရမဆော်ရီယာတစဦးမျိုးမင်းဖြစ်ပါတယ်ဟုတ်ကဲ့ပါအဘဟုတ်ပါအဘဒီအခုဒီဖရားရဲ့ပေါ့နော်စပြီးတော့တည်တဲ့အချိန်ကနေအခုအချိန်ထိပေါ့နော်ဖြစ်ပေါ်လာတဲ့တမိုင်းလေးတွေရဲ့အဘတို့လှုပ်လာခဲ့တဲ့လုပ်ငန်းစဉ်လေးတွေအဘတစ်ချက်လောက်ရှင်းပြပေးပါဦးဒီဖျားတည်ရှိတဲ့ဖျားဝင်းရဲ့အနေထားတော့ကျွန်တော်တို့ဧကအပြင်တိရသမ3ခုဧကရှိပါတယ်ဟုတ်ကဲ့ပါဖျားရဲ့အပြင်မှာဖျားရဲ့ဝတ္တကအမြေကကျွန်တော်တို့တိရသမ6နဲ့4ဧကရှိပါတယ်ဟုတ်ကဲ့ပါအဲ့တော့ကျွန်တော်တို့ဖျားဝင်းရဲ့အနေထားကျွန်တော်တို့အားလုံးအခြေဝန်းအပြင်3.9ဧကရှိပါတယ်ဟုတ်ကဲ့ဒီဖျားရဲ့မူလဖျားတကကိုုံမင်းစေရဲ့60မြောက်ပကံမင်းကြီးဒီသားကိုခဲ့တဲ့ဖျားဖြစ်ပါတယ်ဟုတ်ကဲ့အဲ့တော့ပကံမင်းကြီးကကျွန်တော်တို့အရှိမေသားဘဝမှာကျွန်တော်တို့ရန်ကုန်နဲ့မန္တလေးမှာစိုးစံခဲ့ပါတယ်ပကံမင်းရဲ့စိတ်ကူးတဲ့ရွေချက်ကတော့ဒီအရှိမေသားဘဝစိုးစံခဲ့တဲ့နေရာတွေမှာနောင်လာနောင်သားတွေနောက်ရောက်ကျူးကျော်နေထိုင်ခြင်းမပြုရန်ဆိုတဲ့ရွေချက်နဲ့သူဖျားတည်ခဲ့ဒီနဲ့ဆန္ဒရှိခဲ့ပါတယ်ဟုတ်ကဲ့ပါအဲ့တော့မင်းဖြစ်လာတဲ့တရက်မှာမန္တလေးမှာအင်ဒိုယာဖျားတဆူတည်ခဲ့တာရှိပါတယ်ဟုတ်ကဲ့ရန်ကုန်မှာလည်းအင်ဒိုယာဖျားတဆူတည်ခဲ့တာရှိပါတယ်ဟုတ်ကဲ့မန္တလေးမှာရှိတဲ့အင်ဒိုယာဖျားရဲ့ဘွဲတော်အမည်ကတော့မဟာလောကယန္တိအင်ဒိုယာစီတော်မြတ်ကြီးဖြစ်ပါတယ်ဟုတ်ကဲ့ရန်ကုန်မှာရှိတဲ့အင်ဒိုယာကတော့မဟာဓမ္မယန္တိအင်ဒိုယာစီတော်မြတ်ကြီးဖြစ်ပါတယ်အဲ့တော့စီတော်မြတ်ကြီးရဲ့အနေဒိဗေကဆိုလို့ရှိရင်တော့မန္တလေးအင်ဒိုယာကတော့ကြီးကျယ်မြင့်မြတ်တဲ့လောကရဲ့ယုံကြည်တော်ဖြစ်ပါတယ်ဟုတ်ကဲ့ပါရန်ကုန်မှာရှိတဲ့အင်ဒိုယာဖျားကတော့ကြီးကျယ်မြင့်မြတ်တဲ့ဓမ္မရဲ့တရားရဲ့ယုံကြည်တော်ဖြစ်ပါတယ်ဟုတ်ကဲ့ပါဘင်္ဂမင်းတရားကြီးဟာကျွန်တော်တို့ဒီဖျားကြီးကိုတကယ်1210ပြည့်နှစ်မှာသူတည်ခဲ့ဒီလာကုခဲ့တာရှိပါတယ်ဟုတ်ကဲ့ပါဒီနေ့ဆိုလို့ရှိရင်တော့ဖျားကြီးရဲ့တက်တန်ဟာကျွန်တော်တို့195နှစ်မြောက်ပြည့်မြောက်ခဲ့ပြီဖြစ်ပါတယ်နှစ်ပေါင်း195နှစ်ရှိပါဟုတ်ကဲ့ပါအဲ့တော့ဖျားကြီးတည်ပြီးနောက်ပိုင်းမှာတော့ကျွန်တော်တို့ကပကအဖွဲ့ဆက်ကတော့ဟုတ်ကဲ့ဒီဖျားကြီးကိုတင်းတင်းဆော့ဆော့လာခဲ့ကြပါတယ်ဟုတ်ကဲ့ဒီစုတစိတ်တွေတွေ့တော့ဒီစုတစိတ်တွေကဘာတစိတ်တွေလဲမသိဘူးဟုတ်ကဲ့ကျွန်တော်ကဂောဘကအဖွဲ့ဟာ2002ခုနှစ်မှာစတင်တာဝန်ထမ်းဆောင်ခဲ့ပါတယ်ဟုတ်ကဲ့ပါတာဝန်ထမ်းဆောင်ခဲ့ပြီးတော့မှကျွန်တော်16နှစ်ကြာပေါ့ဟုတ်ကဲ့ပါ2020ပြည့်နှစ်မှာဟုတ်ကျွန်တော်တို့နိုင်ငံတော်အစိုးရနေပြီးတော့မှကျွန်တော်တို့သာသနာပြုပွဲဖြစ်တဲ့ဟုတ်တရမဇောတိကရဇာပွဲကိုကျွန်တော်ချီးမြှင့်လာရှိပါတယ်ဟုတ်ကဲ့ပါအဲ့တော့နောက်ထပ်နှစ်3နှစ်အကြာပေါ့2023နှစ်မှာနောက်ထပ်အစင်းမြင့်ပွဲဖြစ်တဲ့သာသနာပြုပွဲဒုတိယအဆင့်ဖြစ်တဲ့မဟာတရမဇောတိကရဇာပွဲကိုချီးမြှင့်လာရှိပါတယ်အဲ့တော့ဒီနေ့ကျွန်တော်ကတော့တရမဇောတိကရဇာပွဲမဟာတရမဇောတိကပွဲဆိုတဲ့သာသနာပြုပွဲကိုရရှိလာဖြစ်ပါတယ်အဘပြီးတော့ဒီဖရားကြီးရဲ့လေဒီဘယ်လိုခေါ်မလဲထူးခြားတဲ့အချက်တွေနောက်ပြီးတော့လူတွေစိတ်ဝင်စားတဲ့အချက်လေးတွေရှိရင်ပြောပြပေးပါဦးဟုတ်ကဲ့ကျွန်တော်ဖရားကြီးရဲ့ထူးခြားတာကတော့ဖရားကြီးဟာကျွန်တော်တို့စိတ်ငြိမ်ပြီးတော့မှအေးချမ်းပါတယ်ဟုတ်ကဲ့တန်ရှင်းတရားမှုလည်းရှိပါတယ်ဟုတ်ကဲ့ဖရားဘူးတွေလည်းမကြမ်းပြားပြည်တွင်းပြည်ပဖရားဘူးများတိုးပွားပြီးတော့မှဘုံတော်လည်းရှိပါတယ်ဟုတ်ကဲ့ပါဒါအပြင်ကျွန်တော်တို့ရုပ်ရှင်အဖွဲ့သူဖွဲ့သားများလည်းဒီမှာကျွန်တော်တို့တရားပွဲကိုပေးတာတို့ကျွန်တော်တို့ရိုက်ကူးကြီးဖွဲ့များကိုလည်းဒီမှာဆောက်ရတာလည်းမကြခဏရိုက်ကူးရရှိပါတယ်ဟုတ်ကဲ့ပါအထူးသဖြင့်တော့ဒီအင်ဒိုယာစီရဲတွင်းတောင်မှာဟုတ်ဒိဋ္ဌာပြုအောင်မြင်တဲ့ဟုတ်ပါတာရကတွေအများကြီးကျွန်တော်တို့ကြားသိရတာရှိပါတယ်ဟုတ်ကဲ့ဟုတ်ဒီအင်ဒိုယာစီမြစ်တွင်းတောင်မှာအထူးသဖြင့်တော့ဟုတ်လောကင်အပြောင်းရွှေ့အယောဝယ်နဲ့ပတ်သက်ပြီးတော့မှလာရောက်ဒိဋ္ဌာပြုတဲ့နေရာမှာကျွန်တော်တို့ဒိဋ္ဌာပြုအောင်မြင်တာတွေကိုလည်းမကြာခဏကြားသိရတာရှိပါတယ်ဟုတ်ကဲ့ပါသူပြင်တော့ထိုင်းဖျားဘူးဖွဲ့များဟုတ်ကျွန်တော်တို့ဘုံလုံးဖျားကိုဖူးပြီးလို့ရှိရင်စီစဉ်ရအင်ဒိုယာဖျားကိုလာဖူးပြတာရှိပါတယ်ဟုတ်ကဲ့ပါလာဖူးပြီးတော့မှဒီမှာဒိဋ္ဌာဝင်ပြီးတော့မှစွတ်တုံးတဲ့နေရာမှာပြန်ရောက်သွားတဲ့အချိန်မှာဒိဋ္ဌာအောင်မြင်တာလေးတွေကိုကျွန်တော်တို့မကြာခဏကြားသိရတာရှိပါတယ်ဒါအပြင်ပြည်တွင်းဖျားဘူးများလည်းခုနကကျွန်တော်တင်ပြတဲ့
အလုပ်ကအပြောင်းရွှေ့ ဟုတ်ကဲ့ ကျွန်တော်တို့အယောင်းဝယ်ကိစ္စတွေပေါ့လေအားလုံးကဒီမှာအဆင်ပြေစွာဖြင့်ကျွန်တော်တို့အောင်မြင်တဲ့သတင်းများကိုကျွန်တော်ကြားသိရလဲရှိပါတယ် ဟုတ်ကဲ့အဋိဌံအောင်တဲ့ဖရာပေါ့နော် ဟုတ်ပါတယ်အဋိဌာဒီမှာလာတောင်းစုပြုတယ် ဟုတ်ကဲ့ပါ အောင်မြင်တာလေးတွေကျွန်တော်တို့ကမကြာခဏကိုကျွန်တော်ကြားသိရတယ် နော်ဟုတ်ကဲ့ပါ ဟုတ်ကဲ့ပါ ဘာကျွန်တော်တို့ဟိုကျွန်တော်ဒီမှာလေဖရာဘလော့တွေရိုက်တာတခြားဖရာတွေစီတော်ဒီမှာ2000ကျွန်တော်တို့9ခုနှစ်ကဟိုနာခဲ့လား2008နာခဲ့ပေါ့နော်2008နာခဲ့တုန်းကဇေဒီတော်တော်များများထီးတော်တွေကျိုးကြတယ်ဟိုဒီမှာရောဟာ ကျွန်တော်တို့ဒီမှာလည်း ဟုတ် ဒီနာဂေမုန်တိုင်းရဲ့အရှိန်အဝါကြောင့်နည်းနည်းလေးဇက်ကပ်မှုတော့ရှိပါတယ် ဟုတ်ကဲ့ပါ အများကြီးတော့ပြည့်စည်တော့မရှိ ရှိ ဘူး ဟုတ်ကဲ့ပါ ကျွန်တော်တို့မြန်မာမှုတုတ်ပန်လေးတွေကျွန်တော်တို့ရွက်တာစောင်းရတာလေးတွေရှိပါတယ် ဟုတ်ကဲ့ တခြားနည်းနည်းပေါ်ပါဒီဘက်လောက်ပဲပြည့်စည်တာရှိပါတယ် ဟုတ် ဒါတွေလည်းအချိန်တိုတင်းမှာပဲကျွန်တော်တို့ပြင်ဆင်ဆောင်ရွက်နိုင်ခဲ့ပါတယ် ထီးတော်ကတော့ ဒီတော့ ဘာမှမဖြစ် အား ခဲ့ လုံးမဖြစ်ပါဘူးဒီတော့လည်းဘာမှအားလုံးဖြစ်ဘူးကျန်တဲ့လည်းစလို့ဘာမှမဖြစ်ပါဘူး ဖြစ်ပါအောင် ကျွန်တော်ဒီမှာမှုတုတ်ပန်လေးတွေအနေငယ်တိတ်ဆောင်လာတော့လေနော်တက်တိုင်လေးနည်းနည်းကြိုင်သွားတာလေးဒီလောက်ပဲကျွန်တော်ရှိပါတယ်ကျန်တာတွေကတော့ဘာမှမရှိပါဘူး မရှိပါဘူးเนาะ အောင်မြင်တဲ့လည်းပြင်ဆင်စွာဆောင်ရွက်နိုင်ခဲ့ပါတယ် ဟုတ်ကဲ့ပါ ဟုတ်ကဲ့ အဘဒီဟာကယရဏဗိမ္မာန်တော်တော့ပါနော် ဟုတ်ကဲ့ပါဟုတ်ကဲ့ပါ ဟောဒီဗိမ္မာန်တော်မှာကြတော့အဘဘာတွေလုံးဖြစ်လဲမသိပါ ကျွန်တော်ဗိမာန်တော်ကြီးကကျွန်တော်တို့ဒီကျင်းမှုတင်နာနေကျွန်တော်ဖွင့်လာရှိပါတယ် ဟုတ်ကဲ့ပါ ဗိဓမာတင်နာနေလည်းဒီမှာဖွင့်လာရှိပါတယ် ဟုတ်ကဲ့ ဒီပြင်တော့အခါကြီးရဲ့ကြီးတင်မှာတာသနာရေးဆိုင်ရာအခမ်းအနားများကိုဒီမှာပဲကျင်းပလာရှိပါတယ် အော်ဟုတ်ကဲ့ ပြီး ပါ တဲ့တကြံကာလမှာတော့ကျွန်တော်တို့တကြံတွင်းကာလမှာဥပဒေလာခံယူစောက်တည်ပွဲကိုကျွန်တော်တို့ တော့ဒီဗိမ္မာန်မှာ ဆော်ရွက်ခဲ့ဖြစ်ပါတယ် အော် အခုလာမဲ့ဝါရင်းကာလပေါ့လေဩဂုတ်လတည်းနေ့ကစပြီးတော့မှဝါရင်းကာလတစ်လျှောက်လုံးမှာကျွန်တော်တို့ဥပဒေသီလာခံယူစောက်တည်ပွဲများကိုကျွန်တော်ကျင်းပလာရှိပါတယ် အော်ဟုတ် အခြားသာသနာရေးဆိုင်ရာအခမ်းအနားတွေဥပမာအဖြစ်ကျွန်တော်တို့ကစုံညောင်ရီသုံးပွဲတို့ဘာလို့လဲကျွန်တော်တို့ဒီမှာပဲကျွန်တော်ကျင်းပလာရှိပါတယ် အော်ဟုတ်ကဲ့ပါဟုတ်ကဲ့ပါပါ ဟုတ်ကဲ့ ဒီဗိမ္မာန်မှာဗာလူဘယ်လောက်ဆန့်လဲမသိအဲ့ပြိတ္တ ကျွန်တော်တို့ဒီမှာလာတဲ့အိပိတကတော့အားလုံးအပိတအင်အား250လောက် 200လောက်ဆန့်နော်ဗာ စမ်းပါတယ်ဟုတ်ကဲ့ပါ ဖရာကလေလေဟိုကျွန်တော်တို့ဒီတခြားဖရာတွေနဲ့ပုံစံမတူတာအရန်ရှင်းပြီးတော့เนาะဗာเนาะအပင်တွေနဲတယ်နောက်ပြီးတော့ရှင်းရှင်းလင်းလင်းအလင်းအောင်လဲလင်းလင်းရှင်းရှင်းနဲ့မြင်ရတာเนาะဟုတ်ကဲ့ ကျွန်တော်တို့ဖရာကြီးရဲ့အာသာချက်ကတော့ဖရာကြီးကငကိုမူလောက်ကိုကျွန်တော်တို့ location ကဟိုကျွန်တော်တို့ရဲ့ layout plan ပေါ့လေ ဟုတ်ကဲ့ layout plan ကကောင်းတယ်ကောင်းတော့ show ထွေးလည်းမရှိဘူး မရှိဘူးဟုတ် နောက်တစ်ခုကလည်းဒီမှာလည်းသန့်ရှင်းသားရအောင်ဆိုတော့ကျွန်တော်တို့က40အပတ်စဉ်ကျွန်တော်တို့အချိန်ပြည့်ကျွန်တော်ဆောင်ရလာရှိပါတယ် ဟုတ်ကဲ့ ဒါကြောင့်မို့ဖရာကြီးကဒီအေဂျင့်ပြီးတော့မှစိတ်ညင်တဲ့ရတာမှုအပြည့်အဝကိုကျွန်တော်ခံစားလို့ရတဲ့ ဟုတ်ပါ ဒါဖရာလို့ပြောလို့ရမှာဖြစ်ပါတယ် ဟုတ်တယ်ဗျကျွန်တော်လာတော့လေအရန်ကိုလေကြည့်ရတာမြင်ကွင်းကရှင်းပြီးတော့လေအဲ့လိုဖြစ်နေတော့ဗာနော်ဟုတ်ကဲ့ ဒါကျွန်တော်အာသာချက်တစ်ခုပါပဲ ဟုတ်ကဲ့ပါဟုတ်အော်အဘဒါကကျွန်တော်တို့တရက်၈လမှာလုံးမဲ့ဟိုပါပေါ့ဒီအခမ်းအနားဩဝါတွင်းကာလာဥပုပ် ဝါကလာဥပုပ်တလခိုင်ဆောက်ပြီးပဲကျွန်တော်တို့ ဟုတ်ကဲ့ပါ ဖြစ်ပါတယ်အဲ့ဒီမှာတိုင်ကြတော့ကျွန်တော်တကြံကာလမှာလည်းမဟာတကြံကာလ9ရက်မှာလည်း ဟုတ်ပါ ကျွန်တော်ဥပုပ်တလခိုင်ဆောက်ပြီးပဲကျင်းပလာရှိပါတယ် ဩဟုတ်ကဲ့ပါ အခုလက်တော်အဖြစ်တော့လာမယ့်ဩဂုတ်လ1ရက်နေ့မှာ ဟုတ် ဝါတွင်းကာလဥပုပ်တလခိုင်ဆောက်ပြီးပဲကျင်းပမှာဖြစ်ပါတယ် ဩဟုတ်ကဲ့ ဒီဥပုပ်တလခိုင်ဆောက်ပြီးပဲမှာတော့ဒီအိမ်တော်ရတိုက်မှာရှိတဲ့အော်ရာဆရာတော်ကြီး6ပါးနေပြီးမှအလဲကြကျွန်တော်တို့တရားချင်းမှာဖြစ်ပါတယ် ဩ ဒီအတွက်ကိုလည်းကျွန်တော်တို့ ဟုတ် ဥပုပ်လာယူတိဆောက်ကြတဲ့ဥပုပ်ယောဂီတွေကိုလည်းအာဟာရဒါနပြုဖို့အတွက်ကိုလည်းကျွန်တော်ကိုပကဖွဲ့ရစီစဉ်ထားပြီးဖြစ်ပါတယ် ဟုတ်ကောင်းတယ်ပါဟု ဟုတ် တ် ကဲ့ပါ ဟိုဒီခမ်းမကလည်းကျဲတယ်เนาะဒီဓမ္မယုံကလည်းကျဲတယ်ဆိုတော့ကောင်းတယ်ပါဒါဆိုဘာလို့ဒါအရင်တည်းကလည်းဒီမှာပွဲတွေဆိုဒီမှာပဲလုပ်နေ ဒီ ရ မှာ မှာ ကျွန်တော်တို့ဆရာတော်ကြီးများတရားဒီအမျက်ရှိတွေးတဲ့နေရာဖြစ်ပါတယ် ဩဟုတ်ကဲ့ ဆရာတော်ကြီးတို့ပါရုပ်ဆရာတော်ကြီးတို့ဒီမှာကျွန်တော်တို့ပဲဒီမှာဓမ္မပူဇာသဘင်များကိုကျင်းပတာဖြစ်ပါတယ် ဩဟုတ် အထူးသဖြင့်တော့ဒီစီတော်ညက်ကြီးရဲ့ဗုဒ္ဓပူဇညပွဲတော်ကျင်းပတဲ့အဓိကနေရာလေးဖြစ်ပါတယ် ဩဟုတ်ကဲ့ ဒီမှာသာသနာရေးဆိုင်ရာအခမ်းအနားတွေလည်းဒီမှာကျွန်တော်ကျင်းပတာရှိပါတယ် ဟုတ် ဒါအပြင်ဒီဒီကုမြို့တွေမှာရှိတဲ့ဆရာများရဲ့ပူဇော်ပွဲပေါ့ ဟုတ်ကဲ့ပါ ဒီမှာလည်းမကြာခဏကျင်းပတာရှိပါတယ် ဩဟုတ် ဘာသာရေးဆိုင်ရာအခမ်းအနားတွေကတော့အဓိကအဖြစ်တော့ ဒီမှာကျင်းနေရာလဲကျဲတယ်เนาะ လည်းကျင်း ပြီးတော့ဒီကနေပြီးတော့ဖျားကိုလည်းဇီဒီတော်ကြီးဟိုဟာလုံးတော်ပြည့်တယ်ဒီကနေလှမ်းဖူးလို့လည်းရတယ်เนาะဟိုဟာမြင်ကွင်းလေးလည်းတော်တော်တက်ပဲတယ်ဟုတ် ဟုတ်ကဲ့ပါ ဟုတ် ကျွန်တော်ဒီမှာကတော့အများအဖြစ်တော့ ဟုတ် ဘာသာရေးဆိုင်ရာအခမ်းအနားတွေကဒီမှာပဲကျင်းပတာရှိပါတယ်ပြီးတဲ့ပြင်စမအချိန်မျိုးလုံးတော်ပြည့်ရှင်ကတ်လို့တဲ့နေရာမှာလည်းဒီမှာပဲကျွန်တော်ရည်သက်ချသွားတာရှိပါတယ် ဩ ဟုတ်ကဲ့ပါ အဲ့ဒါဆိုတော့အဘဟိုပါပေါ့ဒီမှာကလောက်တာကဘာသာရေးဆိုင်ရာပွဲတွေပဲလောက်တာလားတခြားဘာတွေရောလုပ်သေးတယ်ဗျ ကျွန်တော်တို့အခြားထူးထူးခြားခြားလုပ်တဲ့တခုကျွန်တော်
ပြောပြစရာရှိပါတယ် ဟုတ်ကဲ့ ဒါကဘာလဲဆိုလို့ရှိရင်ကျွန်တော်တို့2021ခုနှစ် ဟုတ်ကဲ့ မလ29ရက်နေ့ကစပြီးတော့မှဒီမှာကျွန်တော်တို့ကိုဗစ်ကာကွယ်ဆေးများကိုထိုးရတာရှိပါတယ် အော်ဟုတ်ကဲ့ တော့ကျွန်တော်တို့ဒီကုံမြို့နယ်အတွင်းသာမကပဲရန်ကုန်တိုင်းမှာရှိတဲ့မြို့နယ်အားလုံးကလည်းဒီမှာထိုးကြတာရှိပါတယ် ဟုတ်ကဲ့ပါ ဒီနေ့ခြေတိဆိုလို့ရှိရင်တော့ရဟန်းတန်ဃာတွေရောကျွန်တော်တို့အပြင်ကပြည်သူလူပေါင်းထိုးကြတာဆိုလို့ရှိရင်အင်အား6000ကျော်လောက် အော်ဟုတ် ကျွန် ကဲ့ တော်ထိုးဖြစ်ပါတယ် ဟုတ်ကဲ့ပါ လက်ရှိချိန်မှာလည်းကျွန်တော်တို့ကိုဗစ်ကာကွယ်ဆေးများကိုအပတ်စဉ်ကြာတာပတိတိုင်းမှာကျွန်တော်တို့မနေ့9နိုင်ခွဲရနေတော့မှနေ့လယ်12နာရီအထိ အော် ကျွန်တော်တို့စီထိုးပေးလျက်ရှိပါတယ် ဟုတ် ဒါ ကဲ့ ဒီကုံမျိုးနေကျမကြီးဦးချာနာနဲ့အိမ်တော်ရှိတို့ဘောဘကဖွင့်နေညှိနှိုင်းပြီးတော့မှ ဟုတ်ကဲ့ တိကျဆောင်ရွက်တဲ့အစီအစဉ်ဖြစ်ပါတယ် အော်ဟုတ်ကဲ့ ဘောဘကအဖွဲ့ကလည်းကျွန်တော်တို့စီထိုးတဲ့နေရာမှာလိုအပ်တဲ့ကျွန်တော်တို့ပံ့ပိုးမှုတွေအားလုံးကိုကျွန်တော်တို့အပြည့်အဝဆောင်ရွက်ပေးလျက်ရှိပါတယ် ဟုတ်ပါကျွန်တော်တို့ဟိုပါဗောနော်အဘတို့ဒီအိမ်တော်ရဖရားရဲ့လက်ရှိတာဝန်ယူနေတဲ့ဂောဘကအဖွဲ့ရဲ့ဆက်လက်ဆောင်ရွက်သွားမယ့်လုပ်ငန်းစဉ်လေးတွေလည်းပြောပြပေးပါအောင်ပါ ကျွန်တော်တို့ဖျားကောဘကအဖွဲ့ရဲ့ဆက်လက်ဆောင်ရွက်သွားမယ့်လုပ်ငန်းအစီအစဉ်ကတော့လက်တော်လအဖြစ် ဟုတ်ကဲ့ ဒါမဲ့ဥက္ကလာတရနေ့မှာကြာရောက်မယ်ကျွန်တော်တို့ဘာဇူလာပြည်နေပေါ့လေ ဟုတ် ဘာဇူလာပြည်နေကစပြီးတော့မှတတိယလာပြည်နေတိကိုကျွန်တော်တို့ဩဝါဒစီယာဆရာတော်ကြီးများနေပြီးတော့မှချစ်ပါသီလာခိုင်ဆောက်ပြီးပွဲကျွန်တော်ချစ်ပါရှိပါတယ် ဟုတ်ကဲ့ လက်တော်ချစ်ပါမှာရှိတဲ့အစီအစဉ်ဖြစ်ပါတယ် ဟုတ်ကဲ့ပါ ဒါမဲ့ပွင့်လင်းရသည်ပေါ့လေပွင့်လင်းရသည်အော်တိုဘာလာကြာရင်တော့ကျွန်တော်တို့အခုဖရာကြီးရဲ့အဝတ်မှာတွေ့ရတဲ့မုတ်ဥကြီးရှိပါတယ် ဟုတ်ကဲ့ပါ မြမကြောင်လောက်ဝင်မုတ်ဥပေါ့လေ ဟုတ်ကဲ့ပါ ဒီမုတ်ဥကိုအသစ်တိုးချက်ပြန်လဲတိဆောက်ဖို့စီစဉ်ရှိပါတယ် ဟုတ်ကဲ့ပါ လက်ရှိအပြင်တော့ကျွန်တော်တို့ဒီဇိုင်းမမပြင်ဆင်ဆောင်လဲရှိပါတယ် ဟုတ်ကဲ့ပါ ဒီဇိုင်း attribute ရွေးချယ်ပြီးဆိုလို့ရှိရင်တော့လာမယ့်ပွင့်လင်းရသည်မှာကျွန်တော်တို့မြမကြောင်လောက်ဝင်မုတ်ဥကြီးကိုအသစ်ပြန်လဲတိဆောက်ဖို့ရှိပါတယ် ဟုတ်ကဲ့ပါ နောက်စီစဉ်တစ်ခုကတော့ကျွန်တော်တို့လာမယ့်ပြသူလာပြည်နေပေါ့လေ ဟုတ်ကဲ့ ဒါကျွန်တော်ပြသူလာပြည်နေမှာတော့ကျွန်တော်တို့ရဲ့နှစ်စဉ်ကျွန်တော်တို့ဗုဒ္ဓပူဇညာပွဲတော်ကျင်းပနေတဲ့အစလာရှိပါတယ် ဟုတ်ကဲ့ပါ ဒါပေမဲ့ဗုဒ္ဓပူဇညာပွဲတော်မှာတော့ကျွန်တော်တို့စီကားတသက်ပြည့်ဖြစ်အောင်ခုရကျွန်တော်တို့စီစဉ်မမှန်လေးရှိပါတယ် ဟုတ်ကဲ့ အကြမ်းမီလေးပြောရလို့ရှိရင်တော့ကျွန်တော်တို့ဖျားကြီးကိုကျွန်တော်တို့မာပဋ္ဌာန်းပူဇော်ပွဲပေါ့လေ အော်ဟုတ်ကဲ့ပါ ကျင်းပမှာဖြစ်ပါတယ် ဟုတ်ကဲ့ နောက်တစ်ခုကဆရာတို့ဖျားကြီးကိုကျွန်တော်တို့ဗုဒ္ဓပိတိကအနိစ္စတင်ပါမယ် ဟုတ်ကဲ့ ပြီးရင်တော့ကျွန်တော်တို့ဓမ္မပူဇာတပင်လည်းကျင်းပဖို့ရှိပါတယ် အော်ဟုတ်ကဲ့ အဓိကအဖြစ်တော့ပြသူလာပြညနေ၄နာရီမှာတော့ကျွန်တော်တို့ဗုဒ္ဓပူဇော်ပွဲတော်အောင်ပွဲအထိတ်မှတ်နဲ့ရှင်မေတော်ကြီးမှာကျွန်တော်တို့ဆရာတော်တန်ဃာတော်တွေပင့်ဖိတ်ပြီးတော့မှကျွန်တော်ဆွမ်းဆောင်ရေးလောလူပွဲပူဇော်ပွဲခမ်းနားကိုကျွန်တော်ကျင်းပရရှိပါတယ် ဟုတ် ဒါ ကဲ့ ကတော့ကျွန်တော်တို့ဆောက်ရသွားမယ့်အစီအစဉ်ကိုရတာချက်ဖြစ်ပါတယ် ဟုတ်ကဲ့ နောက်ကျွန်တော်တို့နောက်၄နှစ်ကြာလို့ရှိရင်တော့လေကျွန်တော်တို့ဒီရမြတ်ကြီးကိုစတမအချိန်ပေါ်နေဒါကတော့လုံးလုံးပြီးရှိတဲ့ကံကပြန်ရှိပါတယ် ဟုတ် ။ ကဲ့ အဲ့လောက်ပဲအစစ်အစစ်ရှိပါတယ်ဟုတ်ကဲ့ ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ပါ ။ဟုတ်ကဲ့ပါကျွန်တော်တို့လည်းအခုလိုပြသမိုင်းနဲ့ပတ်သက်ပြီးတော့မှပြဆိုကျွန်တော်တို့ပြင်ပြပြေကိုရတဲ့ကြောင့်ကျွန်တော်တို့အဖွဲ့သူဖွဲ့သားအားလုံးကျေးဇူးတင်ရှိပါကြောင်းလည်းပြောကြလိုပါတယ် ဟုတ်ကဲ့ပါကျေးဇူးပါအခုလို့ကျွန်တော်တို့ဖရားသမိုင်းအစအဆုံးရောဖရားရဲ့အခုလက်ရှိဖရားမှာလည်းတာဝန်ယူပြီးတော့ဒီဖရားရဲ့ဒီသာသနာတော်ကိုဟိုထိမ့်သိမ်းဆောင်ရှောက်ပေးနေတဲ့ဘာလို့ခေါ်ဘကအဖွဲ့ကိုလည်းကျွန်တော်တို့ကကျေးဇူးတင်ပါတယ်ပါဟုတ် ။ကျွန်တော်တို့လည်းပြေဝကျေးဇူးတင်ပါတယ်။ကျွန်တော်အခုလာမေးတာလည်းအထူးပဲဘုံမြောက်ပီတိဖြစ်ရပါတယ် ဟုတ်ကဲ့ပါ ။ဟုတ်ကဲ့ပါ
ဒါကတော့ကျွန်တော်တို့အိမ်တော်ရာဖရားရဲ့မြောက်ဖက်မုတ်ဖြစ်တဲ့မင်္ဂလာရန်တီအာယုံကန်တစ်စောင်းပဲဖြစ်ပါတယ်ဒါကတော့ဒီကျွန်တော်တို့ခုနကပြောခဲ့သလိုပဲကျွန်တော်တို့အာယုံကန်တစ်စောင်း၄ခုကိုတစ်စောင်းနာမည်၄ခုပေးထားတာဖြစ်ပါတယ်အဲ့ဒီတော့ကျွန်တော်တို့မြောက်ဖက်မုတ်နဲ့အရှေ့ဘက်မုတ်တောက်မှာရှိတဲ့အောင်မြေရယ်ပြီးလို့ရှိရင်ထီးတော်အဟောင်းနေရာကိုတွက်ကြည့်အောင်နော်ကျွန်တော်တို့ဒီမှာကတော့ကျွန်တော်တို့တမိုင်းကြောက်စာလဲဒီဖရားရဲ့တမိုင်းကြောက်စာလဲဒီမှာရှိတယ်ပြီးလို့ရှိရင်ဖရားတမိုင်းကြောက်စာရဲ့ဘေးနားမှာဆိုလို့ရှိရင်ကိုနှဝင်းစီလည်းရှိပါတယ်ဒီဘက်မှာအောင်မြေပြီးလို့ရှိရင်ကျွန်တော်တို့ဒီမှာကတော့အရင်ထီးတော်ဟောင်းကိုထာပနာတည်ထားတဲ့ထီးတော်ဟောင်းစီလည်းဒီမှာရှိပါတယ်ဒီမှာလာပြီးဖူးမြော်လို့လည်းရပါတယ်ဒါကတော့အရှိဘက်မုံမှာရှိတဲ့အာယုံကန်တစ်စောင်းတစ်ခုဖြစ်တဲ့အနန္တယန်တီတစ်စောင်းပဲဖြစ်ပါတယ်ဒီအာယုံကန်တစ်စောင်းကနေလည်းဒီဖျားဖျားကိုအဋိဌံပြုဆူတောင်းပြီးတော့ပရိစိတ်တာတို့ဒီမှာတရားထိုင်တာတို့လည်းလုပ်လို့ရပါတယ်ဒီစီတော်ရဲ့နောက်ထပ်ထူးခြားချက်ကလည်းကျွန်တော်တို့ဘေးရင်နက်ခတ်တွေရဆိုလို့ရှိရင်အိမ်ဆိုတဲ့ဟာကကျွန်တော်တလင်းကုန်နေနံကိုယူထားတယ်တော့ရာဆိုတဲ့နောက်ဆုံးအဆုံးအခရာကကျွန်တော်တို့ပါပေါ့နော်ဗုဒ္ဓဦးနံကိုယူထားတဲ့အတွက်ကြောင့်အိမ်နဲ့ယာနဲ့ဆိုလို့ရှိရင်အင်းဝပေါ့နော်ဓမ္မတော့ကအင်းဝရာသားဆိုတဲ့အဲ့တက်ကိုလည်းရတယ်ပေါ့နော်အဲ့တော့အိမ်တော်ရေးတို့အချစ်ရေးတို့မှာအဆင်မပြေဘူးပါပေါ့နော်အခက်အခဲတွေရှိနေတဲ့လူတွေကဒီမှာရုံကြည်ကြည်နဲ့လာရောက်အဋိဌံလို့ရှိရင်ဒီအညံ့နေပပျောက်တယ်ဆိုပြီးတော့လေဆရာတယောက်ကပြောဥပါတယ်ဆရာရဲ့နာမည်နဲ့ဆရာလုပ်ခဲ့တဲ့ဟာလေးတွေကိုကျွန်တော်အရင်ဆုံးမိတ်ဆက်ပေးခြင်းပါတယ်ဆရာနာမည်ကတော့မင်းဆက်ကြအောင်လို့ခေါ်ပါတယ်ဆရာကအရင်တုန်းကနေလခံပြီးရကြတယ်မှာအတိုင်ပင်ခံနာယကအနေနဲ့လည်းလုပ်ခဲ့တယ်ပြီးတော့ဒီဂမ်ဘီယာဂျာနယ်တွေမဂ္ဂဇင်းတွေမှာလည်းစောင်းမတွေအများကြီးရေးခဲ့တဲ့ဆရာတယောက်ပဲဖြစ်ပါတယ်ဆရာကဒီအိမ်တော်ဖရားရဲ့ထူးခြားချက်တွေကိုပြောပြတဲ့အခါမှာဒီအိမ်တော်ရာဖရားမှာလာပြီးအဋိဌံကောင်းတဲ့အရာတွေကတော့ယာရုတည်မြဲဖို့တွေယာရုတက်ဖို့နောက်ပြီးတော့အိမ်နဲ့ပတ်သက်တဲ့အမှုအခင်းတွေအမွေဆိုင်အမှုတွေအဲ့အမှုတွေအတွက်ကိုအနိုင်ရရေးအတွက်ကိုလာပြီးအဋိဌံပြည့်တယ်လို့ဆရာကပြောပါတယ်ပြီးတော့ပိုးပိုင်အိမ်ပိုင်မရှိတဲ့လူတွေအနေနဲ့လည်းအိမ်ကောင်းရာကောင်းအိမ်ကြီးရာကြီးနဲ့နေကျင်လို့ရှိရင်ဒီမှာလာပြီးအဋိဌံလို့ရတယ်လို့လည်းဆရာကပြောပါတယ်ပြီးတော့အင်းအိုင်လက်ဖွဲ့တွေအဆောင်တွေကိုတိတ်ထိတင်နေဒီဖျားမှာလာတင်ပို့ပြီးတိတ်ထိမြောက်တယ်လို့လည်းဆရာကပြောပါတယ်နောက်ပြီးတော့အမှုအခင်းတွေဖြစ်နေတယ်အချုပ်အနှောင်တွေခံနေရတယ်ဆိုလို့ရှိရင်လေဒီလိုအဋိဌံတွေဝင်ရင်အဋိဌံဒီအချုပ်အနှောင်ကနေလွတ်နိုင်တယ်လို့လည်းဆရာကပြောခဲ့ပါတယ်အဲ့တော့ဒီခုနှစ်သားသမီးတွေကိုပြန်လည်မျှဝေပေးပါလို့ဆရာကပြောတဲ့အတွက်ကျွန်တော်ကပြန်လည်မျှဝေခြင်းဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ရဲ့ဒီနေ့အိမ်တော်ရာဖျားဘလော့လေးကတော့ဒီမှာပဲပြီးဆုံးပါပြီကျွန်တော်တို့ရဲ့နောက်ထပ်ဖျားဘလော့တွေကိုဆက်လက်တင်ဆက်ပေးမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်ရဲ့ YouTube channel လေးကို subscribe လုပ်ပေးကြပါအောင်လို့ပြောရင်းနဲ့ကျွန်တော်တို့နောက်ထပ်ဖျားဘလော့တွေမှာဆက်လက်ဆုံတွေ့ကြမယ်နော်